မင်္ဂလာပါဒီနေ့သင်ပေးမှာကတော့ဂရိတ်9မက်သမက်တစ်1သင်္ချာအတွဲတည့်ရဲ့အခန်းငါးကဒီချိန်ကငါးတမ၅ရဲ့နံပါတ်3နဲ့ပတ်သက်တဲ့နောက်ဆုံးပုံစံနှစ်ပုဒ်ကိုရှင်းပြမှာဖြစ်ပါတယ်ဒီပုံစံနှစ်ပုဒ်ဟာလည်းအရေးကြီးတဲ့အထက်မှာပါပါတယ်ဒါကြောင့်မလို့ဆက်မှာကဒီပုံစံကိုနှစ်ပုဒ်တည်းရှင်းပြလာပါတခါတည်းပဲရသွားစီချင်လို့နော်နောက်တစ်ခါတည်းပဲဆက်မသင်လို့ရှင်သင်ချာကြည့်ပြ
ဒါရင်ပေါ့သူလည်းပဲအရေးကြီးတဲ့ပုံစံဒီမှာပါတယ် 2y minus 1 by 4y square divided by 4y plus 2 by y 2 into 4y square plus 4y plus 1 by 4y square minus 1အဲ့ဒါကျမတို့ဒီမှာဖတ်သွားတဲ့ချိန်မှာကျမတို့ဘာကိုသတိထားမိလဲဆိုတော့ဒီကိန်းနေအလုံးမှာ x ခရအနေနဲ့ y ပဲတုံးလာတယ်။ဒါဆိုရင် y နေရဘလို့စီတာတလဲကျမတို့ကြည့်ကြည့်အောင်နော်။ဒီမှာဆိုရင် y ဒီမှာ y မရှိဆိုတော့ဒါက y ကိုကြီးစင်ငယ်လိုက်စီရတာ။ဒါက y တစ်ထပ်ဒါက y မရှိပေါ့။ y မရှိဆိုတော့ y power 0ပေါ့။ဒါဆိုရင်ဒါလေးက y ကိုကြီးစင်ငယ်လိုက်စီထားတာ။ဒါတစ်ခုလဲဆိုတော့စစ်ဆရာမလို့ဒါတစ်ခုလဲဆိုတော့စစ်ဆရာမလို့ဒါလေးကိုစစ်မယ်။ y တစ်ထပ် y မရှိဆိုတော့ y ကိုကြီးစင်ငယ်လိုက်စီထားတာ။y နှစ်ထပ် y တစ်ထပ် y မရှိဆိုတော့ y နေကိုကြီးစင်ငယ်လိုက်စီတယ် y နှစ်ထပ် y မရှိဆိုတော့ y နေကိုကြီးစင်ငယ်လိုက်စီထားတယ်ဒါဆိုရင်ကျမတို့ဒါတွေမပြင်တော့ဘူးကြီးစင်ငယ်လိုက်စီထားတဲ့အတွက်ကြောင့်ကျမတို့အနေနဲ့ဒါအဆင်ပြေတယ်ပေါ့နောက်တစ်ဆင့်အစားလေးတွေ့ခဲ့တယ်ဘာလို့ကမယ်အမြောက်ပြောင်းပေးရမယ်နောက်တစ်ဆင့်ဒါတွေကဘာလို့လို့ရလဲစစ်မယ် 2y minus 1ကိုဘာလို့လို့ရလဲဆိုရင်ပုံထုတ်လို့ရလားမင်းထုတ်လို့မရဘူးဒါကိုကျမတို့ကကတ်ပြောမယ်ဆရာမရဲ့တစ်ကိုပုံထုတ်လို့ရတယ်ဆိုရင်ဟုတ်တာပေါ့တစ်ကိုပုံထုတ်လို့ရတယ်လေနှစ်ဆိုတာနှစ်တလေနှစ်ဆိုဒီထဲမှာတစ်ပါတယ်ဒီမှာလည်းတစ်ပါတော့တစ်ကိုပုံထုတ်လို့ရတယ်ဟုတ်ပြီဒါဖြစ်ရင်ဆရာမကပြပြတာနော်တစ်ကိုပုံထုတ်မယ်ဆိုရင်ကဲတစ်ကိုပုံထုတ်လိုက်တယ်ဒါဆိုရင်ခွင်းစဒီထဲကဘာတွေဖြစ်သွားလဲ 2y -1 ပဲပြန်ရတယ်တစ်ကိုပုံထုတ်လို့ရှိရင်ဘာမှပြောင်းလဲမှုမရှိဘူးဒါကြောင့်မလို့ကျမတို့ကဒါတို့တစ်ကိုပုံထုတ်ဆရာလဲလို့တော့ဘောနော်အဘယ်လုံးမှာလဲ 2y minus 1ပဲထားခဲ့မယ်နောက်တစ်ခုဒါလေးပေါ့ဒါမှလုံးလို့မရဘူးเนาะဒါ 4y square ပဲထားခဲ့မယ်ဒီအစားလေးကအမြောက်ပြောင်းမယ်ဒါလေးကိုလှန်ကိန်းလုပ်မယ်ပြီးတော့ကျမဒီမှာ 4y plus 2လို့ဖတ်သွားတဲ့အချိန်မှာ၄ဒီပါလဲ2နဲ့လေး၄ဒါဆိုရင်ဒီ၄ထဲမှာလဲ2ပါတယ်ဒီနောက်မှာလဲ2ပါတယ်ဆိုတော့ကျမတို့အနေနဲ့ဒါဘာလို့ကမှလဲ2ကိုပုံထုတ်လို့ရပါတယ်နောက်တစ်ဆင့် into ကတော့ပြောင်းစရာမလိုဘူးเนาะဒါလေးကိုကြည့်မယ်ဒီမှာဆိုရင် 4y square plus 4y plus 1ဆိုတော့ဒီဟာတွေကဘာပုံစံလဲပုံထုတ်လို့ရလားအရင်စစ်မယ်ပုံထုတ်လို့မရဘူးဒါဆိုရင်သူဒီဘာလို့ပုံစံမျိုးလဲ y နှစ်ချက် y တစ်ချက် y မရှိဆိုတော့သူကစစ်ချေခခွဲရတဲ့ပုံစံဖြစ်တယ်အော်ဒါလေးကလေး 4y square minus 1သူကတော့ y ကနှစ်ချက်အဲ့ဆိုဒီ၄ရော၂ချက်လုပ်လို့ရလားစဉ်းစားတာပေါ့နော်ရတယ်၄ဆိုတာ2နှစ်ချက်ဒါဆိုရင် 4y square ဆိုတာက2 square နဲ့ y square ကိုပြောတာဒါဆိုသူကက 2y သဘို square ကိုပြောတာအဲ့တော့ဒီအရှိကရနှစ်ထပ်လုပ်လို့ရတယ်ဆိုရင်ဒီအနောက်ကတစ်ကူကနှစ်ထပ်တင်လို့ရလားဆိုတော့ရတယ်တစ်ဆိုတာကအထက်ဘလောက်တင်တင်တစ်ပဲပြန်ရတဲ့အတွက်ကြောင့်တစ်ပေါ်မှာကိုကြိုက်တဲ့အထက်ကိုတင်လို့ရတယ်ဒါဆိုရင်ဒါလေးကိုကျတော့ကျမတို့ကနှစ်ထပ်ကိနှစ်ခုရဲ့ခြားနာခြင်းပုံစံလုပ်လို့ရတဲ့အတွက်ကြောင့်လုပ်မယ်ဒါဆိုရင်ဒီပုံမှာပုံစံ၃မျိုးလုံးပါတယ်ဒီတစ်မျိုးကပုံထုတ်တယ်ဒါကချက်ချေကခွဲတယ်ဒါကကြတော့နှစ်ထပ်ကိနှစ်ခုခြားနာခြင်းပုံစံလုပ်တယ်စဉ်းစားမှတော့နော်ဒီအစားလေးကျတော့အမြောက်ပြောင်းမယ်အဲ့ဒီခါကျရင်ဒီအနောက်ကိန်းကိုလှန်ပေးမယ်နော်ဒါဆိုရင်ဆက်လုပ်ကြည့်အောင်ဇမကတော့တစ်ဆင့်ချင်းစီတွက်မယ်အစားကိုအမြောက်ပြောင်းတယ်ဒီနောက်ကအပိုင်းကိန်းကိုလှန်ကိန်းလုပ်တယ်ကျန်တာအလုံးပြန်ရေးလိုက်တယ်ကျောင်းသားကတော့ဟိုတက်သွားပြီးစိတ်လည်းတိတ်မရှိဘူးဆိုရင်တခါတည်းပဲဒါလေးကိုပုံထုတ်မယ်ဒါကိုချက်ချေကခွဲမယ်ဒါကိုနှစ်ထပ်ကိန်းနှစ်ခုခြားနာခြင်းရဲ့အဖြစ်ဖြစ်တဲ့အပေါင်းတကွင်းအနှုတ်တကွင်းကိုတန်းထည့်မယ်ဆိုလည်းရပါတယ်နော်ဒီမှာတော့ဇမကတစ်ဆင့်ချင်းစီပေါ့နော်အပေါင်းဆိုတော့အမြောက်ပေါ့ sorry အစားဆိုတော့အမြောက်ပြောင်းလေအဲ့လိုမျိုးပေါ့နော်နောက်တစ်ဆင့်ဒီဘက်ကပြန်ရေးလိုက်မယ် 2y minus 1 by 4y square ပြီးတော့အမြောက်ကိုရေးမယ်ဇမတာလေးကို၄ဆိုတာနှစ်နှစ်လေးမို့လို့ဒီထဲမှာလည်းနှစ်ရှိတယ်ဒီမှာလည်းနှစ်ရှိတဲ့အတွက်ကြောင့်ဒီပိုင်းချိန်မှာဇမကနှစ်ကိုပုံထုတ်မယ်ပိုင်းဝေကိုတော့ y2 ပဲပြန်ရေးမယ်ဒါကြောင့် y2 by 2 bracket or 2y plus 1ဖြစ်သွားတယ်ဟုတ်တယ်နော် 2y plus 1ပဲဖြစ်တော့မယ်နော်into ဒါလေးကိုဆရာမချက်ချေကခွဲလိုက်မယ်ဒီမှာဆရာမအကျန်းလေးပြထားတယ်နော် 4y square plus 4y plus 1ကိုချက်ချေကခွဲမယ် 4y square ဆိုဆရာမကသူ့ကို 2y နဲ့ 2y နဲ့ယူလိုက်မယ်ဒီ1ကိုကျတော့ဆရာမ +1 +1 ယူလိုက်မယ်
ဒီတိုင်းတင်နော်တက်တက်လေးတက်ကိုစမတော့အပေါင်းအပေါင်းထည့်လိုက်ရတယ်အနှုတ်နှုတ်ထည့်လိုက်ရတယ်ဒါပေမဲ့ဘာထည့်ရမလဲဆိုတော့ကအလေခင်းကိုကြည့်ရမယ်နော်အလေခင်းဒီအပေါင်းဆိုရင်တော့ဆီယမတော့အပေါင်းအပေါင်းကိုယူတင်တာပေါ့နော်အပေါင်းအနှုတ်တော့လုံးဝမရအောင်နော်နောက်ဆုံးခင်းဒီအပေါင်းဖြစ်ခဲ့ရင်လက္ခဏာ2မှရမယ်နော်အဲ့တော့စမတော့ဒါကိုချက်ချက်ကမြောက်ကြည့်လိုက်မယ်အလေခင်းရမရစစ်တာပ
a legging yard. Damolo, two yen yama, 2y plus 1, 2y plus 1, no point him. The Gadali is not a caribe equivalent. 4y² - 1 = 4 = 2² y². The one as square in the 1 square. The man not ten a cubai, don't a guam yaprano, the Musamaga, the 10 yon, the carbe, the yoga achieved a 2y legal queen at Helen. That's when let the guinea them are 2y, queen bait the whole square, minor 1 square. That's when Samara Tabons and the Natakin Kuye, Chana de Pons and Fitwabi, that's when Samara Tinare Pons and New Diamond, lost with a telebabby. Samara Dinni Lego cannot pay like a port nilly. Dinni Lego cannot pay ta. I've been not a little pay tala. Hello pay tala, Lucian, pay tala. Not pay tala. That's when all my body jangle is so in, women see them are treated 2y - 1 genemala. That's when Smart were 2y - 1 to queen air, 2y + 1 to queen yard, Lun Haliam. Not the Marasia Maga, a pound equal in Yibiada, the Chacha Mo. Samaruga, a pound the queen, no to queen looking a lady thing early, a chimbania. Mamma, no, a meow, so does Marua, and no good in Yile Yarino. A jet rule, you will not a pound the queen, and no to queen le Biolo Yard, and no to queen, a pound the queen Biolo Yard. As a 2y + 1 to queen, 2y - 1 to queen yard. That's a house, Samaga, Diniama, 3 years ago, Timmy, Diniama, 3 years ago, no queen Timmy. I'll tell Abby. 2y + 1, 2y + 1, Taga D a boa sagwegate, more queer at the ticket. Taga 2y + 1, 2y - 1, Taga 2 years sagwegate. Bina Samaka Chiluia, so means Samaru Chi would do that on me. El the dear, Dima 2y - 1, she did. El as Sama Dalu Queen Calime. Queen Litangelibono, Queen Calime. Queen Catabunale. Add all Dalu Queen Calimino. Queen Calime. Capito Dialu, 2y - 1, Dimala Chimin. In the bomb of Bashilia, 2y + 1, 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 2y + 1,
ချီလိုက်ပေါ့နော်ဒါဆိုသူ့ရဲ့ဖြေက y by 8ဆိုပြီးတော့ရမယ်ထို့ကြောင့် ans ဆိုပြီးတော့ y by 8အဲဒီပု္ပ္ပာလေးကပုံထုတ်တာလည်းပါတယ်ချက်ချေကလည်းပါတယ်နှစ်ထပ်ကိန်းနှစ်ခုခြားနာခြင်းလည်းပါတယ်ဆိုတော့ဒါလေးကမေးလို့ကောင်းတယ်ကျွန်တော်တပုတ်သူက x square plus 9x plus 40 by x square minus 3xinto 2x square plus 2x by x square plus 6x minus 7 divided by x plus 2 by x minus 3အဲ့တော့ဒီပုံစံကိုဖတ်တဲ့အချိန်မှာသတိထားမိတာက hd ပါတယ်ပြီးတော့အဲ့ဒီ hd ကိုကြီးစင်ငယ်လိုက်စီထားတယ်ဆိုတော့ကိုသတိထားမိတယ်နောက်တစ်ခုကကျွန်တော်အစားဆိုတော့တွေ့ခဲ့တယ်အဲ့နောက်တစ်ခုကျွန်တော်ထပ်ပြီးတော့အသေးစိတ်ပြန်စစ်မယ်နောက်ပြောချင်တာကချက်ချေကခွဲလို့ရတဲ့အရာတွေကဘယ်ဟာတွေလဲပုံထုတ်လို့ရတာကတော့ဘယ်ဟာလဲနှစ်ထပ်ကိန်းနှစ်ခုခြားနာခြင်းလုပ်လို့ရတဲ့အရာကတော့ဘယ်ဟာလဲအဲ့ဒါကိုစမပြင်စစ်တာဒါဆိုရင် x square plus 9 x plus 40ဒီနံပါတ်1စမလို့ပုံထုတ်လို့ရတာချင်းတယ်မရဘူးမရအောင်နော်ပုံထုတ်လို့မရအောင်ဆိုရင်စမတို့ကဒါကို3လုံးဆိုတော့ဘာလို့ရလဲတက်ချီကခွဲကြည့်ရမှာပေါ့နော်ကောင်းပြီဒါဆိုရင်ဒါကဘာလို့မလဲတက်ချီကခွဲကြည့်မယ်ဒါလေးကလေးအရှိမ h နှလုံးပါတယ်အနောက်မှာက h တစ်လုံးပါတယ်ဒါဆိုရင်ဒါဘာလို့ရလဲ h ကိုပုံထုတ်လို့ရတယ်အော်ဆရာတို့ x ကိုပုံထုတ်မယ်။အပြင်နော်အဲ့တော့ဒါလေးကိုဆရာမချက်ချက်ခွဲလိုက်ပြီနော် x + 7 x + 2ရတယ်။ခွဲကြည့်လိုက်နော်ဒီလောက်ဆိုရင်တော့ခွဲတတ်ပါပြီနော်။ဒါကိုခွဲလို့ရှိရင်9နဲ့14ပေါ့9ရ2ရအပေါင်း9ရတယ်လေ။ဒါမှမဟုတ် x + 7တကွင်း x + 2တကွင်းဒါကိုပုံထုတ်တယ် x ကိုပုံထုတ်တော့ကျန်တာက x - 3ကျန်တယ်။ပြီးတော့ into ဒါလေးကိုကြည့်လိုက်မယ်2x square အရှိမလည်း2ပါတယ်အနောက်မလည်း2ပါတော့2ကိုပုံထုတ်မယ်တကဒီမှာက x က2လုံးပါတယ်ဒီမှာက x က3လုံးပါတယ်ဆိုတော့ h 3လုံးပုံထုတ်မယ်ဒါဆိုဒီတည်းကနေစမှာတော့ 2x ကိုပုံထုတ်မယ်
ဒါတော့ကျွန်တော်ဆီမတို့ကတစ်ချိတ်ခဲခွဲမယ်เนาะအဲ့တော့ဆီမတို့က 2x ကိုပုံထုတ်တော့ဒီမှာ x ပဲကျန်ခဲ့မယ် x + 1ဒါလေးကိုတစ်ချိတ်ခဲခွဲတဲ့အခါမှာ x + 7တကွင်းနဲ့ x - 1တကွင်းရတယ်ဒါတော့ဆိုရင်တော့ခွတ်တန်းအောင်လေ့ကျင့်ရတော့မယ်နော်ကျမတို့ဒီခုနှစ်ဒီပါလေအနှုတ်ခုနှစ်မှုလို့ခုနှစ်တလီခုနှစ်ကိုယူတဲ့အခါမှာတစ်ခုကအပေါင်းဖြစ်ပြီးတော့နောက်တစ်ခုကအနှုတ်ဖြစ်ကြမယ်ဒါဆိုရင်ကိုလိုချင်တဲ့အလယ်ကင်းကအပေါင်းဆိုတော့ကြီးတောင်အပေါင်းတက်တော့ခုနှစ်ကိုအပေါင်းတက်မယ်တစ်ကိုအနှုတ်တက်မယ်ပြီးလို့ရှိရင်ကျမဒီအစားလေးကိုအမြောက်ပြောင်းမယ်ဒါလေးတွေကိုလှန်ကိန်းလုပ်မယ်အော်လွယ်လွယ်လေးနော်ဒါလေးကချက်ချေကခွဲတယ်ဒါကပုံထုတ်တယ်ဒါကပုံထုတ်တယ်ဒါအချက်ကခွဲတယ်အဓိကကပုံထုတ်ကမယ်ဆိုတာကိုတိရမယ်ချက်ချက်ခွတ်တက်ကမယ်ခွတ်တက်အောင်လေ့ကျင့်ရမှာပေါ့နော်အဲ့တော့တက်သွားလိမ့်မယ်ဒါလို့ဆိုတော့ဆရာတို့ခြေလို့ရရဆိုခြေလိုက်တော့မယ်ဆရာမကတော့မစိရှင်းအောင်ခဏခြေပြလာပေါ့နော်ပြီးပြန်ဖြတ်မယ်အဲ့တော့ 8 + 7 နဲ့ 8 + 7 ပြီးတော့ 8 + 2 နဲ့ဒီဂါလေးကိုဂွင်းခတ်လိုက်မယ်နော်ဆရာတို့ 8 + 2 နဲ့ပြီးတော့ဒီမှာ x - 3ရှိတယ်ပိုင်းဝင်ပါလေဒီမှာပိုင်းချေမှလည်းရှိတယ် x - 3အဲပြီးတော့ဒီမှာ h အလုံးရှိတယ်ဒီမှာလည်း h အလုံးရှိတယ်ဒါဆိုရင်ကျမတို့မှာဘာတွေကျန်ခဲ့လဲဆိုရင်2ရဲ့ x + 1တကွင်းရဲ့အောက်က x - 1ရဲ့ကျန်နေပေါ့နော်အလေးပြန်ဖြတ်လိုက်မယ်နော်ဘာကျန်လဲဆိုတော့စဉ်းစားကြည့်လိုက်ဆိုရင်ဒါလေးအင်ဖြတ်လိုက်မယ်ဒါဆိုကျန်တော့ရေးလိုက်မယ်2 bracket x + 1 by x - 1ပြီးတော့ကျမတို့ကဒါကိုကိန်းတန်းဖြစ်ဖို့အတွက်ဝင်မြှောက်လိုက်မယ် 2x + 2 by x - 1ကိုဂွင်းဖြည့်လိုက်မယ်ဒါဆိုရင်တော့ဒါလေးဒီ polynomial ရဲ့ကိန်းတန်းပုံစံမျိုးဖြစ်သွားတာပေါ့နော်အဲ့တော့ answer ဆိုပြီးတော့ 2x + 2 by x - 1ဆိုတဲ့ Russian rational game ကိုရရှိတယ်။အဲ့တော့ဒီမှာကျတော့ဘာခက်လဲဆိုတော့ဒီပု္ပ္ပာအတော်မှနည်းနည်းလွယ်နေတယ်လို့ပဲเนาะ။ तू ကကျတော့ချက်ချက်ကခွဲတာပါတယ်၊ပုံထုတ်တာပါတယ်၊နှစ်ခုတည်းပါတယ်။ဒါဆို तू အရှိယပု္ပ္ပာပို့ပြီးတော့ပို့ကောင်းတာပေါ့เนาะ။ချက်ချက်ကခွဲရလဲပါတယ်၊ပုံထုတ်တာလဲပါတယ်၊နှစ်တကိန်းနှစ်ခုခြားနာခြင်းမဟုတ်ဘူး။အဲ့ဟုတ်တယ်။နှစ်တကိန်းနှစ်ခုခြားနာခြင်းလဲပါတယ်။အဲ့သုံးမျိုးလုံးပါတဲ့ပု္ပ္ပာမျိုးဆိုရင်တော့အရေးကြီးရခေါ်တော့